င်္ဂလာပါကျွန်တော်ကလူချင်းပါကိုဗစ် virus ကကူးစက်မှုမြန်ပါတဲ့ကာကွယ်ဆေးထိုးခြင်းဒီကူးစက်မှုကိုသာစီပြီးယောဂမပြင်းထန်အောင်ကာကွယ်တဲ့ထိရောက်ဆုံးနည်းလမ်းဖြစ်တယ်ကိုခန္ဓာချင်းနေကောင်းမွန်တဲ့အခါမှာကာကွယ်ဆေးထိုးကြပါကျေးဇူးပြုပေးကာကွယ်ဆေးထိုးပြီးနောက်ဆေးထိုးတဲ့နေရာမှာပဲ15မိနစ်အနားယူပြီးစောင့်ကြည့်ပါကဲ၍ကာကွယ်ဆေးထိုးခြင်းဆေးထိုးကုသခြင်းတို့ကြောင့်ချက်ချင်းတတ်မတဲ့တုံ့ပြန်မှုရှိခဲ့ပူပါကဆေးထိုးတဲ့နေရာမှာနေပြီးအနည်းဆုံးမိနစ်30စောင့်ကြည့်ပါကာကွယ်ဆေးထိုးပြီးနောက်48နာရီကျော်တဲ့အထိအပြားစတိုက်ရှိနေရင်တဲမတဲ့ချင်းဖြစ်တာပါကာကွယ်ဆေးထိုးပြီး28ရက်တွင်ပြင်းထန်စွာစတိုက်ခေါင်းကိုက်ချင်းအသက်ရှူခတ်ချင်းခြေထောက်ယောင်နာချင်းရေပြားတင်သွေးပြောက်များပေါ်ချင်းစသည်တို့ရှိရင်ချင်းစိတ်ကူးတမှုခံယူပါကာကွယ်ဆေးထိုးပြီးကြောင်းပြောပြပါကာကွယ်ဆေးထိုးပြီးနောက်လက်ကိုအမြဲဆေးပါနှာခေါင်းဆေးတပ်ပါလူစုချင်းကိုရှောင်ကျဉ်ပြီးကာကွယ်ရေးကိုလှုပ်ဆောင်ပါအတူတကွအများသူငါရဲ့ကျန်းမာရေးကိုကာကွယ်ကြပါစို့